အဲ့တော့ဘယ်မှာကြာပါကျွန်တော်ဒီနေ့မှာတော့ပိုက်တာဂိုရက်သီအိုရန်ကိုဗီဂျူအပရူဖ်အနေနဲ့ပြတော့ပြမှာဖြစ်ပါတယ်ပိုက်တာဂိုရက်ဒီအိုရန်ကတော့ကျွန်တော်အားလုံးတော်တော်များတည်ပြီးတာပါပဲဘာလဲဆိုတော့အဲကျွန်တော်တို့တတိယကန်တစ်ခုတောင်းမတတိယကန်တစ်ခုမှာအနာ၃နာရဲ့ဆက်တွဲချက်ပေါ့နော်အဲကျွန်တော်တို့အနာ၃နာရဲ့ဆက်တွဲချက်ကဘယ်လိုရှိသလဲဆိုရင်တောင်းမကန်အနာ၂ထပ်ကကျန်အနာ
Geometry ကနေကျွန်တော်တစ်ခုရှိပြီဆိုရင်ဆွဲလိုက်ပါเนาะ geometry အဲ့ဒါကိုကျွန်တော်တို့ကဘယ်လို၄ခုပွားလိုက်ဖို့လိုပါတယ်ခင်ဗျာ၄ခုပွားလိုက်ဖို့ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ trigon ထဲမှာအဒီနာ a ပေါ့เนาะအငယ်ဆုံးနောက်ကျွန်တော် a လို့ပြောထားတယ် b အကျွန်တော်တို့ dot mechan နောက်ကျတော့ကျွန်တော် c လို့တောင်းထားတယ်ပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီရဲ့ပုံစံ2 4ခု trigon 4ခုကိုကျွန်တော်တို့ copy ပွားလိုက်ဖို့လိုပါတယ်copy ပွားလိုက်ဖို့လိုပါတယ်ဟုတ်ပြီဒီလို၄ခုရှိပြီဆိုရင်ကျွန်တော်တို့ကမလုပ်မလဲဆိုတော့ဒီ၄ခုကိုပုံတရံအားဖြင့်ကိုဘက်လက်ဒီဘက်လက်ပြီးတော့ကျွန်တော်ဆက်ကြည့်အောင်ဆက်မယ်ဆိုတော့ a ဆိုတဲ့အနားနဲ့ b ဆိုတဲ့အနားနဲ့ကိုကျွန်တော်တို့ကလိုက်တွဲပေးလိုက်ပါတော့ဒီမှာဆိုကျွန်တော်တို့ b ရှိပြီသားဆိုတော့ဒီ a အနားလေးနဲ့ဆောင်းပြီးတော့လိုက်တွဲပေးလိုက်ဒီမှာ b ရှိပြီသားဆိုရင်ကျွန်တော်တို့ a အနားလေးကိုဆောင်းပြီးတော့လိုက်တွဲပေးလိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ b ရှိပြီသားဆိုရင် a နားလေးနဲ့လိုက်တွဲပေးလိုက်ပါတော့ဒီလိုတွဲလိုက်လို့ရှိရင်ဖြစ်ပေါ်လာတဲ့ပုံကဘာပုံဖြစ်မလဲဆိုရင်ဒီမှာလည်း b ဒီမှာ a ဒါဆိုရင်ဒီမှာလည်း b ဒီမှာလည်း a ဒီမှာလည်း b ဒီမှာလည်း a ဆိုတော့အနားတွေအကုန်လုံးတူနေပြီးတော့မှကျွန်တော်တို့ကစတူရန်ပုံတံတန်းလေးပေါင်နေတာပေါ့နော်စတူရန်ဆိုတော့ဒီမှာတောင်းမယ်ဒီမှာတောင်းမယ်ဒီမှာတောင်းမယ်နေဖြစ်နေတဲ့အတွက်ကြောင့်လို့ကျွန်တော်တို့ frame တစ်ခုထဲမှာဒီ3 frame တစ်ခုလေးကျွန်တော်တို့တတ်မှတ်လိုက် frame တစ်ခုလေးတတ်မှတ်လိုက်မယ်ဆိုရင်ဒီအနားက a နဲ့ b နဲ့ပေါင်းထားတာပေါ့နော်အဲ့ frame ထဲမှာကျွန်တော်ခဏပုံစံအတိုင်းပဲ trigon လေးတွေကိုလိုက်စီထည့်လိုက်မယ်ဆိုရင် trigon 4ခုထည့်လိုက်မယ်နော်ကဲဟုတ်ပြီဒီမှာဆိုရင်ကျွန်တော်လွတ်နေတဲ့ frame လေးတစ်ခုရှိမှာဒီ frame ထဲမှာကျွန်တော် trigon 4ခုထည့်လိုက်လို့ရှိရင်အလဲမှာလွတ်နေတဲ့ area လေးကဘယ်လောက်ရှိမလဲဆိုတော့ဒီအနားက area ကျွန်တော်အနားဖြစ် c ဒီအနားကလည်း c ဆိုတော့ပြီးသူကစတုရန်ပုံစံဖြစ်နေတဲ့အတွက်ကြောင့်မလို့သူကျွန်တော်တို့ c square လို့ပြောလို့ရတယ်ပေါ့နော် area အဖြစ်ဟုတ်ပြီဒါဆိုလွတ်နေတဲ့ area လေးကိုကျွန်တော်တို့ခဏလေးမှတ်ထားပေးပါเนาะဒီ area လေးကိုခဏလေးမှတ်ထားပေးပါကျွန်ဒီနားမှတ်ထားထားလိုက်မယ်ကဲဟုတ်ပြီဒီပုံတံကိုပဲဒီ frame ကိုပဲကျွန်တော်တို့ဒီသတိကံ၄ခုကိုပဲပုံတံအားဖြင့်နောက်ထပ်ပုံတံတစ်မျိုးထပ်ပြီးတော့ပြောင်းလိုက်မယ်ဘယ်လိုပြောင်းမလဲဆိုတော့ကျွန်တော်ဒီအောက်ကသတိကံလေးကိုဒီမှာလာကတ်လိုက်ပါလာကတ်လိုက်ပြီးတော့ဒီရဲ့သတိကံကိုကျွန်တော်တို့ဒီသတိကံကိုကျွန်တော်ဒီအောက်မှာစောင်းပြီးတော့မှကတ်လိုက်မယ်စောင်းပြီးတော့ကတ်လိုက်ပါเนาะကဲကလိုက်တဲ့အခါမှာကျွန်တော်တို့လွတ်နေတဲ့ area နောက်ထပ်နှစ်ခုထွက်ခင်းပါပေါ့နော်လွတ်နေတဲ့ area အဖြစ်ကျွန်တော်တို့ဒီအပေါ်မှာစတူရန်တစ်ခုဒီအောက်မှာစတူရန်တစ်ခုဆိုတော့စတူရန် area တွေတွက်ဖို့လိုလာပြီပေါ့နော်ဒါဆိုဒီအနားက b ဒီနား b ဆိုတော့သူ့ရဲ့လွတ်နေတဲ့စတူရန် area က b square ဖြစ်မှာပေါ့ကျွန်တော်တို့ b square ဖြစ်တယ်ဒီအောက်ကကျတော့လွတ်နေတဲ့ area ကဒီမှာ b a ဒီမှာ a ဆိုတော့သူ့ဟာတန်ဖိုး a square ဖြစ်မှာပေါ့ကျွန်တော်တို့ခဏတိခဲ့တယ်ဒီ frame မှာဒီသတိကံ၄ခုပဲလွတ်နေတဲ့ area ကc square အဲ့မှာပဲကျွန်တော်တို့ဒီ frame မှာဒီရဲ့တတိကံ၄ခုပဲနောက်ထပ်ပုံတံပြောင်းလိုက်တဲ့အခါမှာလွတ်နေတဲ့ area ကနှစ်ခုထပ်ထွက်လာတယ်အဲ့ဒါဆိုဘယ်လိုပြောလို့ရလဲဆိုရင်ကျွန်တော်တို့ဒီရဲ့ area နှစ်ခုကဒီ area နှစ်ခုပေါင်းခြင်းကကျွန်တော်ဘာနဲ့တွားတူရလဲဆိုတော့ဒီ area ကြီးနဲ့တွားတူတာပေါ့နော် area အကြီးနဲ့တွားတူတာလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ Pythagorean theorem ကဘာပြောလဲဆိုရင် a square နဲ့ b square ပေါင်းလို့ရှိရင်c square နဲ့တူတယ်ဆိုတော့ကျွန်တော်တို့ proof လေးကိုရတာဖြစ်ပါတယ်ခင်ဗျာအဲ့ဒါဆိုရင် Pythagorean theorem ကို visual proof အနေနဲ့ကျွန်တော်ပြပေးတာကိုနားလည်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာโอเคပါအခုတင်ကန်းစာလေးကိုကြိုင်းနေတတ်တယ်ဆိုရင်ကျွန်တော် like လေးပေးတော့လို့ရပါတယ်နောက် video တွေအတွက်လည်းကျွန်တော်တို့ subscribe လုပ်ထားပေးလို့ရပါတယ်ခင်ဗျာပြီးတော့ကျွန်တော်လိုအပ်ချက်လေးရှိလို့ထင်လို့ရှိရင်လည်းကျွန်တော် comment ထဲမှာရေးသွားလို့ရတယ်လို့ unlike button လေးလည်းနှိပ်ပေးလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်